မင်္ဂလာပါခင်ဗျာကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင် Photoshop software နဲ့ကျွန်တော်တို့စစ်ပတ်မရှိတဲ့လူတစ်ယောက်ကိုစစ်ပတ်ထွက်လာအောင်ကျွန်တော်တို့ edit ပြန်ပြီးတော့မှပြုလုပ်တဲ့နည်းလမ်းလေးတွေကိုကျွန်တော်ဒီသင်ခန်းစာလေးမှာမျှဝေပေးသွားမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော် Photoshop software လေးဖွင့်လိုက်ပါမယ် Photoshop ထဲမှာကျွန်တော်တို့ကစစ်ပတ်မရှိတဲ့လူတစ်ယောက်ကိုစစ်ပတ်လေးထွက်လာအောင်ကျွန်တော်တို့ edit ပြုလုပ်ချင်တာဖြစ်တဲ့အတွက်အရင်ဆုံးကျွန်တော်တို့ကိုပြုလုပ်မဲ့ဓာတ်ပုံလေးတွေတော့ကျွန်တော်တို့ခေါ်ထားဖို့လိုပါတယ်အဲ့တော့ကျွန်တော်ကတော့ဒီမှာကဒီသင်ခန်းစာလေးကိုနမူနာအနေနဲ့လုပ်ပြပေးဖို့ရာအတွက်စစ်ပတ်ထွက်နေတဲ့လူတစ်ယောက်နဲ့စစ်ပတ်လုံးဝမရှိတဲ့လူတစ်ယောက်ရဲ့ဓာတ်ပုံလေးနှစ်ပုံကိုကျွန်တော် download ဆွဲထားတာလေးရှိပါတယ်အဲ့ဒီဓာတ်ပုံလေးနှစ်ခုကိုအသုံးပြုပြီးတော့မှကျွန်တော် edit ပြုလုပ်ပြပေးသွားမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော် download ဆွဲထားတဲ့ဓာတ်ပုံလေးတွေကိုအရင်ဖွင့်လိုက်ပါမယ် Photoshop မှာပုံတွေဖွင့်ကျင်တယ်ဆိုရင်တော့ကျွန်တော်တို့ file နဲ့နေပြီးတော့ open ဒါမှမဟုတ် keyboard shortcut နဲ့ control နဲ့ o နဲ့ကိုနှိပ်ပြီးတော့မှဖွင့်လိုက်လို့ရပါတယ်အဲ့တော့အခုဒီမှာဆိုရင်တော့ကျွန်တော်ကဒီရဲ့စစ်ပတ်လုံးဝမရှိတဲ့ဓာတ်ပုံလေးတစ်ပုံရဲ့ဒီမှာကျွန်တော်တို့စစ်ပတ်ရှိနေတဲ့ဓာတ်ပုံတစ်ပုံရဲ့ပေါ့နော်အဲ့တော့ဒီနှစ်ပုံကိုအသုံးပြုပြီးတော့မှကျွန်တော်တို့ဒီရဲ့စစ်ပတ်လုံးဝမရှိနေတဲ့လူတစ်ယောက်ကိုကျွန်တော်တို့ဒီရဲ့စစ်ပတ်အစားထိုးပြီးတော့မှ edit ပြန်ပြုလုပ်တဲ့နီလန်လေးမျှဝေပေးမှာဖြစ်ပါတယ်ဒါကြောင့်ဒီပုံနှစ်ပုံကိုတစ်ပြိုင်တည်းဖွင့်ကျင်တာဖြစ်တဲ့အတွက်ပထမပုံလေးကိုဆက်လက်ပေးထားပါမယ်ဒုတိယပုံလေးကိုဆက်လက်ပေးတဲ့အခါမှာ keyboard က control လေးကိုလက်ကဖိကလစ်တစ်ချက်နှိပ်ပြီးတော့ဆက်လက်ပေးလိုက်လို့ရပါတယ်ပြီးရင်တော့ open ဆိုတာလေးနှိပ်ပြီးတော့ကျွန်တော်တို့ကို download ဆွဲထားတဲ့ဓာတ်ပုံလေးတွေကိုဖွင့်လိုက်ပါမယ်အဲ့တော့ဒီသင်ခန်းစာလေးကကျွန်တော်တို့စစ်ပတ်လုံးဝမရှိနေတဲ့ body ကိုစစ်ပတ်ရှိတဲ့ body လေးနဲ့အစားထိုးပြီးတော့ပြောင်းလဲတဲ့နီလန်လေးပေါ့နော်အဲ့တော့ဒီသင်ခန်းစာလေးကအားလုံးအတွက်တော့ရန်အကျိုးရှိလောက်မယ်လို့ထင်တယ်တခါလေးကိုကဒီ gin နဲ့ပတ်သက်တဲ့ဒီဇိုင်းတွေဆွဲပေးရတဲ့အခါမျိုးမှာဆိုရင်ဒီသင်ခန်းစာလေးကကျွန်တော်တို့တနေရာရာမှာအသုံးဝင်လောက်မယ်ထင်တဲ့အတွက်ကျွန်တော်ဒီသင်ခန်းစာလေးကိုမျှဝေပေးရခြင်းဖြစ်ပါတယ်တကယ်လို့ကိုကဒီဇိုင်းတွေမဆွဲရဘူးကိုယ့်ရဲ့တငယ်ချင်းတွေကိုစားနောက်ချင်တဲ့အခါမျိုးတွေမှာဆိုရင်လည်းဒီသင်ခန်းစာလေးကအားလုံးအတွက်ရန်အကျိုးရှိမယ်လို့ထင်ပါတယ်เนาะအဲ့တော့အခုဒီမှာဆိုရင်ကျွန်တော်တို့ဒီရဲ့ body မှာဆိုရင်လုံးဝကျွန်တော်တို့စစ်ပတ်မရှိဘူးအဲ့တော့ဒီရဲ့စစ်ပတ်မရှိနေတဲ့ body ကိုကျွန်တော်တို့ဒီဘက်ကခန္ဓာကိုယ် body နဲ့ကျွန်တော်တို့အစားထိုးပြီးတော့ပြောင်းလဲမှာဖြစ်ပါတယ်အဲ့တော့ပြောင်းလဲဖို့ရာအတွက်ကျွန်တော်တို့ဒီမှာစစ်ပတ်ရှိနေတဲ့ဒီရဲ့ဓာတ်ပုံလေးကိုသူ့ရဲ့ဘားတန်းလေးကနေပြီးတော့မောက်ရဲ့လက်ကလေးလေးနဲ့အောက်ကိုပြီးဆွဲလိုက်ပါမယ်ဆွဲပြီးသွားပြီဆိုရင်တော့ဒီပုံလေးကိုအလွယ်တကူပဲဒီပုံလေးကိုကျွန်တော်တို့ဆွဲပြီးတော့ထည့်လိုက်ပါမယ်မောက်ရဲ့လက်ကလေးလေးနဲ့ဖိဆွဲပြီးတော့ထည့်လိုက်ပါမယ်ထည့်လိုက်တယ်ဆိုရင်တော့ကျွန်တော်တို့ဒီမှာဒီဓာတ်ပုံလေးကအောက်ကဓာတ်ပုံလေးကိုကျွန်တော်တို့ auto ရောက်သွားမှာဖြစ်ပါတယ်အဲ့တော့မှဒီပုံလေးကမလိုအပ်တော့တာဖြစ်တဲ့အတွက်ကလို့နဲ့ကျွန်တော်တို့ပိတ်လိုက်လို့ရသွားပါပြီအဲ့တော့ပိတ်ပြီးသွားပြီဆိုရင်တော့ဒီမှာကျွန်တော်တို့ဓာတ်ပုံလေးနှစ်ပုံတစ်ခါတည်းသူကရောက်နေတယ်ပေါ့နော်အဲ့တော့ layer ပေါင်းလေးမှာကျွန်တော်တို့တစ်ချက်ကြည့်လိုက်လို့ဆိုရင်လည်းပထမမူရင်းပုံလေးက background ဆိုတဲ့ layer လေးမယ်အပေါ်ကကျွန်တော်တို့ဓာတ်ပုံလေးကိုဆွဲထည့်လိုက်တဲ့ပုံလေးကကျွန်တော်တို့ layer 1ဆိုပြီးတော့သူကဒီပုံလေးကဝင်သွားပါတယ်အဲ့တော့ဒီရဲ့ body ကိုကျွန်တော်တို့အောက်ကဒီ body နဲ့သွားပြီးတော့မှအစားထိုးချင်တာဖြစ်တဲ့အတွက်ကျွန်တော်တို့အစားထိုးချင်တဲ့ body နေရာလေးကိုပဲတည်တံ့ selection လေးပေးပြီးတော့မှပွားထုတ်ပေးဖို့လိုပါတယ်အဲ့တော့ Photoshop မှာကျွန်တော်တို့ selection တွေပေးပွားထုတ်ချင်တယ်ဆိုရင်တော့တူးပေါက်ထဲကနေပြီးတော့ကိုကြိုက်နဲ့တက်တဲ့တူးကိုကျွမ်းချင်တဲ့တူးကိုအသုံးပြုပြီးတော့မှကျွန်တော်တို့ selection တွေပေးလိုက်လို့ရပါတယ်အဲ့တော့ကျွန်တော်ကတော့ဒီမှာကအလွယ်တကူပဲ keyboard ကနေပြီးတော့ L ကိုနှိပ်လိုက်ပါတယ် razor tool လေးကိုခေါ်လိုက်တယ်ပေါ့နော်တကယ်လို့ကိုက keyboard က L ကိုမနှိပ်တတ်ဘူးဆိုရင်လည်းကျွန်တော်တို့ဒီမှာတူးပေါက်ထဲကနေပြီးတော့မှ laser tool ဆိုတာလေးကိုကျွန်တော်တို့ယူလိုက်ပါမယ်ယူပြီးသွားပြီဆိုရင်တော့ကိုက body လေးကိုပဲတည်တံ့အစားထိုးချင်တာဖြစ်တဲ့အတွက်ဒီရဲ့ body လေးကိုပဲကျွန်တော်တို့ဒီမှာ selection လေးပေးလိုက်ပါမယ် laser tool လေးကိုယူပြီးတော့မှ mouse ရဲ့လက်ကလေးနဲ့ကျွန်တော်တို့ဖိဆွဲပြီးတော့ selection ပေးလိုက်မယ်ဒီမှာကျွန်တော်တို့ပို့သွားတယ်လွဲသွားတယ်ဆိုရင် control D ကိုနှိပ်ပြီးတော့မှ selection ပြန်ပြီးတော့မှဖြုတ်လိုက်လို့ရတယ်เนาะအဲ့တော့အခုဒီမှာကျွန်တော်ပြန်ပြီးတော့မှ laser tool လေးကိုယူတယ် selection ပြန်ပြီးတော့မှပေးလိုက်ပါမယ်အဲ့တော့ laser tool ကိုယူပြီးတော့သုံးတဲ့အခါမှာဆိုရင်တော့ကိုယ့်ရဲ့မောက်ကင်တဲ့လက်ကလက်သိပ်ပြီးတော့မငြိမ်ဘူးဆိုရင်တော့သူကသုံးရတာတိတ်အဆင်ပြေမှာမဟုတ်ဘူးပေါ့နော်အဲ့တော့အတက်နိုင်ဆုံးကျွန်တော်တို့ဖြည်းဖြည်းချင်းလေးပဲ laser tool လေးကိုယူမယ်ညီအောင်လေးလိုက်ပြီးတော့ဆွဲပေးပါမယ်အဲ့တော့အခုလိုမျိုးလေးကျွန်တော်တို့ကိုကြိုက်နဲ့တက်တဲ့နေရာလေးသီးသန့် selection လေးပေးပြီးသွားပြီဆိုရင်တော့ layer လေးတစ်ခုအနေနဲ့ပွားထုတ်ဖို့ရာအတွက် keyboard က control ရဲ့ J ကိုနှိပ်ပြီးတော့ပွားလိုက်ပါမယ်control နဲ့ J နဲ့ကိုနှိပ်လိုက်တဲ့တစ်ပြိုင်နက် layer ပေါက်လေးမှာ layer 2ဆိုပြီးတော့မှသူက layer အသစ်တစ်ခုအနေနဲ့ပွားသွားပါတယ်အဲ့တော့မှ layer 1ဆိုတဲ့ဒီပုံကြီးကမလိုအပ်တော့ဘူးမျက်စိလေးကျွန်တော်တို့ခဏမိတ်လိုက်တယ်ဆိုရင်တော့ဒီမှာကျွန်တော်တို့ body သီးသန့်ကျွန်တော်တို့ရသွားပြီပေါ့နော်အဲ့တော့စစ်ပတ်လေးကြီးပဲသ
တီးသက်ကျွန်တော်တို့ရသွားပါတယ်အခုလောလောဆယ်ဒီမှာကျွန်တော်တို့လေဆိုတူးဝင်နေတာဖြစ်တဲ့အတွက်ဒီပုံပြင်လို့ရွှေ့လို့ရမှာမဟုတ်ဘူးဒါကြောင့်ကျွန်တော်တို့ keyboard က VO နှိပ်ပြီးတော့မှမှုတူးလေးကိုပြန်ခေါ်လိုက်ပါတယ်ပြီးရင်တော့ဒီပုံလေးကိုနေရာရွှေ့မယ်အောက်က body ခန္ဓာကိုယ်လေးနဲ့အချိုးအစားကြအောင်ကျွန်တော်တို့နည်းနည်းလေးချိန်ပေးပါမယ် control နဲ့ T နဲ့ကိုနှိပ်ပြီးတော့ free transform tool လေးကိုခေါ်ပြီးတော့မှနည်းနည်းလေးကြီးလိုက်မယ်ပေါ့နော်အဲ့တော့ဒီမှာကျွန်တော်တို့ဒီလောက်အနေထားလေးဒီကြီးလိုက်မယ်ပေါ့နော်ပြီးရင်ဒီမှာသူ့ရဲ့ခန္ဓာကိုယ်လေးမှာဒီဘက်မှာပုံနေတဲ့အပိုင်းလေးတွေရှိမယ်လိုနေတာလေးတွေရှိရင်ပြင်ဖို့ရာအတွက် control D ကိုနှိပ်ပြီးတော့ mouse ရဲ့ right click လေးနှိပ်ပါမယ် WARP word ဆိုတာလေးကိုနှိပ်ပြီးတော့မှကျွန်တော်တို့ဒီမှာခန္ဓာကိုယ်ကိုနည်းနည်းလေးကျွန်တော်တို့လိုအပ်တဲ့နေရာလေးတွေကိုဆွဲချုံပြီးတော့မှအချုံအချက်ကျွန်တော်တို့ပြုလုပ်လို့ရပါတယ်အဲ့တော့ဒီမှာ base down pointer လေးတွေကနေပြီးတော့တစ်စင်ကျွန်တော်တို့နည်းနည်းလေးခန္ဓာကိုယ်လေးကိုဆွဲပြီးတော့မှချဲ့လိုက်မယ်ပေါ့နော်အဲ့တော့ကိုကြိုက်နေတဲ့ပုံစံလေးရသွားပြီဆိုရင်တော့ကျွန်တော်တို့ keyboard ကနေပြီးတော့ enter လေးခောက်ပေးလိုက်ပါမယ်ဒါဆိုရင်တော့ဒီလိုအနေထားလေးရသွားပါတယ်အဲ့တော့ရလာတဲ့အချိန်မှာအခုလောလောဆယ်ကျွန်တော်တို့ body ကြီးကကျွန်တော်တို့ဒီမှာအောက်ကခန္ဓာကိုယ်ကြီးပေါ်ဒီတိုင်းပဲတင်ထားတဲ့ပုံစံအနေထားကြီးပဲဖြစ်နေတယ်အောက်ကကျွန်တော်တို့ပုံနဲ့သွားပြီးတော့မှအနေအထားလေးလုံးဝကျွန်တော်တို့ရောသွားတဲ့လိုမျိုးလေးပုံစံဖြစ်အောင်ပြုလုပ်ပေးရမယ်ပေါ့နော်အဲ့တော့အောက်ကလုံးဝစစ်ပတ်မရှိနေတဲ့သူတယောက်ကိုအပေါ်က DS စစ်ပတ်လုံးဝရှိနေတဲ့သူတယောက်ဖြစ်အောင်ပြုပြင်ထားမှကျွန်တော်တို့မသိအောင်ပြုလုပ်ပေးရပါမယ်ပြုလုပ်ဖို့ရာအတွက်ဒီရဲ့အပေါ်က body ပိုင်းလေးကြီးပဲတည်တဲ့ selection လေးပြန်ပြီးတော့ပေးဖို့လိုပါတယ်အဲ့တော့ selection ပေးဖို့ရာအတွက် layer ပေါက်လေးမှာဒီရဲ့ကျွန်တော်တို့ layer 2ဆိုတဲ့ဒီရဲ့စစ်ပတ်ပုံလေးရဲ့ layer လေးရှိတယ်เนาะအဲ့ဒီ layer လေးပေါ်မှာ control နဲ့ click နဲ့နှိပ်ပေးရပါမယ် control လေးကိုလက်က free မောက်ရဲ့လက် click နဲ့ဒီရဲ့4000ခွက်ထဲကိုနှိပ်လိုက်တာနဲ့တပြိုင်နက်ဒီမှာကျွန်တော်တို့ selection လေးဝင်သွားပါမယ် selection ဝင်သွားပြီဆိုရင်တော့ selection ကိုပြန်ပြီးတော့ချုံဖို့ရာအတွက် select menu တွေကနေပြီးတော့မှ modify ဆိုတဲ့ထဲကိုသွားမယ် contrast ဆိုတာကိုနှိပ်ပြီးတော့မှဒီထဲမှာ contrast by 20 pixel လောက်ကျွန်တော်တို့ချုံပြီးတော့မှ okay လေးနှိပ်လိုက်တယ်ဆိုရင်တော့ဒီမှာကျွန်တော်တို့ body ကသူက selection ပေးထားတဲ့အပိုင်းလေးက20 pixel လောက်ကျွန်တော်တို့နည်းနည်းလေးချုံသွားပါတယ်ဒီလိုမျိုးလေးချုံသွားပြီဆိုမှအောက်ကကျွန်တော်တို့လုံးဝစစ်ပတ်မရှိတဲ့ body ခန္ဓာကိုယ်ကြီးကိုကျွန်တော်တို့ဖြတ်ချပစ်လိုက်ပါမယ်ဒါကြောင့် background ဆိုတဲ့မူရင်းပုံလေးမှာဆက်လက်လေးသွားပေးပြီးတော့မှ keyboard က delete နဲ့နှိပ်လိုက်ပါမယ်အဲ့ဒီမှာ background ကိုတော့ပုံစံလေးဖြုတ်လိုက်အောင်နော်ပြီးမှကျွန်တော်တို့ delete နဲ့နှိပ်လိုက်မယ် delete နဲ့နှိပ်လိုက်တဲ့အချိန်မှာဆိုရင်ဒီမှာအောက်ကမူရင်းပုံလေးကကျွန်တော်တို့ selection ပေးထားတဲ့အပိုင်းလေးကပြတ်သွားပါလိမ့်မယ်ပြီးမှ control D ကိုနှိပ်လိုက်ပါဒါဆိုရင်တော့ layer 2ဆိုတာလေးကိုမျက်စိလေးမိတ်ကြည့်လိုက်တယ်ဆိုရင်အောက်ကမူရင်းပုံလေးကဒီမှာကျွန်တော်တို့ခန္ဓာကိုယ်လေးကအခုလိုမျိုးအခေါင်းပေါက်ကြီးဖြစ်သွားပြီပေါ့ပြတ်သွားပြီပေါ့နော်ကျွန်တော်တို့ delete နဲ့ဖြတ်ချလိုက်ပါတယ်ပြီးရင်တော့ဒီမှာမျက်စိလေးပြန်ပြီးတော့ဖွင့်ကြည့်လိုက်မယ်ဒါဒီနေရာလေးမှာကျွန်တော်တို့နည်းနည်းလေးရှုံနိုင်တယ်နော်တေချာလေးကျွန်တော်တို့လိုက်ပြီးတော့မှမှတ်ထားပေးပါပထမကျွန်တော်တို့ဒီရဲ့ခန္ဓာကိုယ်ပုံလေးကို control click နဲ့ selection ပေးပြီးတော့အောက်ကမူရင်းပုံကြီးကိုကျွန်တော်တို့ဆက်လက်သွားပေးတယ် delete နဲ့ကျွန်တော်တို့ဖြတ်ချပေးလိုက်ပါတယ်ဒီလိုမျိုးဖြတ်ချပြီးသွားပြီဆိုမှသူတို့ layer နှစ်ခုလုံးကိုဆက်လက်ပေးပါမယ် control လေးကိုလက်က free click တစ်ချက်နှိပ်သူတို့ layer နှစ်ခုလုံးကိုဆက်လက်ပေးပြီးသွားပြီဆိုမှကျွန်တော်တို့ဒီမှာ active menu တွေကနေပြီးတော့မှ auto blend layer ဆိုတဲ့ထဲကိုသွားမယ် panorama ဆိုတာလေးကိုဆက်လက်ပေးထားပြီးတော့ okay ဆိုတာလေးနှိပ်ကြည့်လိုက်ပါမယ်နှိပ်လိုက်တယ်ဆိုရင်တော့ကျွန်တော်တို့ဒီမှာပုံလေးကကျွန်တော်တို့ edit လုပ်ထားတဲ့ပုံစံမသိတာထင်ရှားမနေတော့ဘဲနဲ့အောက်ကကျွန်တော်တို့စစ်ပတ်မရှိနေတဲ့ဓာတ်ပုံလေးနဲ့အပေါ်ကကျွန်တော်တို့တည်တံ့ဖြတ်ယူထားခဲ့တဲ့စစ်ပတ် body လေးနဲ့ကျွန်တော်တို့ဒီမှာလုံးဝရောသွားပြီဖြစ်ပါတယ်အခုဒီမှာဆိုရင်ကျွန်တော်တို့မြင်ကွင်းသွားပြီးတော့မှခြုံကြည့်လိုက်ချက်ကြည့်လိုက်တဲ့အခါမှာဆိုရင်သူ့ကိုကျွန်တော်တို့ဒီမှာ edit ပြုလုပ်ထားတဲ့ပုံစံကျွန်တော်တို့လုံးဝမပေါ်တော့ဘူးပေါ့နော်လုံးဝအညီအညာနဲ့ကျွန်တော်တို့ဖြစ်သွားပြီဖြစ်ပါတယ်အခုလိုမျိုးနီလန်လေးအတိုင်းကျွန်တော်တို့လိုက်ပြီးတော့မှစစ်ပတ်မရှိနေတဲ့ခန္ဓာကိုယ်လေးတွေကိုစစ်ပတ်ထွက်လာအောင်ကျွန်တော်တို့ Photoshop နဲ့ပြန်ပြီးတော့မှ edit ပြုလုပ်လို့ရပါတယ်တကယ်လို့ကိုကအခုဒီမှာ panorama နဲ့ auto blend လုပ်လိုက်တဲ့အချိန်မှာ color lighting တွေကတိတ်ပြီးတော့မညီနေသေးဘူးနည်းနည်းလေးပြန်ပြီးတော့ပြုပြင်ခြင်းနဲ့ဆိုရင်ကျွန်တော်တို့ပြန်ပြီးတော့မှ control M တို့ control U တို့နဲ့ပေါ့နော်ကျွန်တော်တို့ပြန်ပြီးတော့ edit ဒီ lighting တွေကိုပြန်ပြီးတော့ချိန်လို့ရပါတယ်အခုဒီမှာတော့ကျွန်တော်တို့ညီသွားတာဖြစ်တဲ့အတွက်ဘာမှကျွန်တော်တို့ချိန်စရာမလိုတော့ရသွားပြီပေါ့နော်တကယ်လို့ကိုကဒါလေးတွေအားလုံးပြီးသွားပြီနောက်က background တွေဘာတွေကျွန်တော်တို့ထပ်ပြီးတော့ပြင်စရာရှိတာလေးတွေကျွန်တော်တို့ပြင်မယ်ထပ်ပြီးတော့မှကျွန်တော်တို့ထည့်စရာရှိတာလေးတွေထည့်ပြီးသွားပြီနောက်ဆုံးပိုင်းကျွန်တော်တို့ color lighting တွေချိန်ချင်တယ်ဆိုရင်လည်း
filter တွေကိုဝင်ပြီးတော့မှဒီမှာ camera raw filter ဆိုတဲ့နေရာလေးကနေပြီးတော့လဲ lighting တွေကိုကျွန်တော်တို့ညီအောင်ညှိလိုက်လို့ရပါတယ်အဲ့တော့အခုဒီမှာကျွန်တော် camera raw filter တွေကိုဝင်လိုက်ပါတယ်ကျွန်တော်တို့ဒီနေရာလေးမှာဓာတ်ပုံရဲ့ခန္ဓာကိုယ် lighting အလဲအမောင်လေးတွေကိုကျွန်တော်တို့ဒီမှာကိုကြိုက်နေတဲ့ပုံစံလေးတွေကျွန်တော်လိုက်ပြီးတော့မှချိန်ထားပေးလိုက်လို့ရသွားပါပြီအဲ့တော့ကိုကြိုက်နေတဲ့ပုံစံလေးရသွားပြီဆိုရင်တော့ okay ဆိုတာလေးနှိပ်ပေးလိုက်ဒါဆိုရင်ပုံလေးကနည်းနည်းလေးလင်းလာမယ်ပေါ့နော်အဲ့တော့အခုဒီသင်ခန်းစာလေးကိုအားလုံးနားလည်လောက်မယ်လို့ထင်ပါတယ်ဒါလေးကိုကျွန်တော်တို့ကိုယ်တိုင်လက်တွေ့လိုက်ပြီးတော့မှလေ့ကျင့်ကြည့်ပေးပါအကယ်၍ကိုယ်တိုင်လေ့ကျင့်ကြည့်တဲ့အခါမှာမရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိရဲဆိုရင်လည်းကျွန်တော်ပြန်ပြီးတော့မေးမြန်းပေးလို့ရပါတယ်အဲ့တော့အခုလိုမျိုးနမူနာပုံလေးတွေရှာခြင်းနဲ့ဆိုရင်တော့ဒါ Google Chrome မှာSix-Pack man တို့ non Six-Pack man လို့ကျွန်တော်တို့ရိုက်ပြီးတော့ရှာလို့ရတယ်เนาะ Unknown non လို့ရေးပါမယ် non Six-Pack man ဆိုရင်သူကဒီ Six-Pack မရှိတဲ့ခန္ဓာကိုယ်ဓာတ်ပုံလေးတွေကြာလာပေးလိုက်ပါလိမ့်မယ် Six-Pack man ဆိုရင်တော့ဒီ body structure ဒီ Six-Pack ရှိနေတဲ့ခန္ဓာကိုယ်ပုံလေးတွေကိုသူကပြပေးပါလိမ့်เนาะအဲ့တော့အခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းနာလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ